အားလုံးပဲမင်္ဂလာပါရှင် PNT Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါငါပြောသေးရဲ့အခုကိုအသုံးပြုပြီးတော့မှကျမတို့ရဲ့မျက်နှာမှာဘယ်လိုပေါင်းတင်ရမလဲဆိုတာကိုတော့တငယ်ချင်းတို့နဲ့မြောက်ပြသွားမှာဖြစ်ပါတယ်ရှင်ငါပြောသေးမှလည်းရေဓာတ်အများကြီးပါဝင်တယ်လို့သူ့မှာဗိုက်တာမင်အများများပါဝင်တဲ့တစ်မျိုးလည်းဖြစ်ပါတယ်ဒါကြောင့်ကျမတို့ဒီငပြောသီးကိုစားပြပြီးတိုင်းသူ့ရဲ့အခွန်တွေကိုမပြည့်ပဲနဲ့ကျမတို့မျက်နှာကိုအခုလိုပုတ်ပေးခြင်းအဖြစ်မျက်နှာမှာရှိတဲ့ဝက်ချံတင်းတိတ်မက်ချောက်မျက်နှာသားရရင်ထော်ခြင်းတို့မှာကောက်ွယ်ပေးနိုင်တာမကဘဲနဲ့ဒီကျမတို့ရဲ့မျက်ကွင်းရောင်တာတွေအတွက်ပါသက်သာစီပါတယ်နော်စားပြီးသားငပြောခွန်ကိုကျမတို့အခုလိုလီပြီးတော့မှဒီမျက်နှာတစ်ပြင်လုံးမှာညင်ညင်တလေးနဲ့အချိန်နဲ့ငယူပြီးတော့မှပူပေးလိုက်ပါတကယ်လို့မိမိရဲ့မျက်နှာမှာတင်းတိတ်ဝက်ချံမက်ချောက်တွေရှိတဲ့နေရာမှာကိုတော့အခြားနေရာထက်ပိုပြီးအခြေယူပြီးတော့ပူပေးစစ်ချင်ပါတယ်ပုံမှန်နေ့တိုင်းလိုလုံနိုင်ရင်တော့ဒီ10ရက်15ရက်လောက်ဆိုလို့ရှိရင်မိမိရဲ့မျက်နှာမှာတိတိတသားအကျိုးတစ်ခုတော့ခံစားရမှာပါအဲ့လိုနဲ့ပဲမိမိရဲ့မျက်နှာမှာပူပေးပြီးလို့ရှိရင်တော့အနည်းဆုံးမိနစ်30လောက်ထားပြရမှာဖြစ်ပါတယ်နော်မျက်ကွင်းရောင်နေတဲ့တငယ်ချင်းအတွက်ကြတော့ဒီငပြောသေးရဲ့အခွန်ကိုမိမိရဲ့မျက်ကွင်းအောက်မှာငပြောသေးရဲ့အခွန်ကိုစက္ကန့်30ကနေ60ကပ်ပေးလိုက်ရုံနဲ့နေ့တိုင်းလိုလုပ်ပေးနိုင်ရင်တော့မိမိရဲ့မျက်ကွင်းရောင်တာမှသက်သာစေနိုင်ပါတယ်မိနစ်30ထားပြီးတဲ့နောက်ကျမတို့မျက်နှာကိုရေနဲ့အရင်ဆေးရမှာဖြစ်ပါတယ်ကဲအလုံးမြည်တဲ့အတိုင်းပါပဲမျက်နှာကတိတိတသားဆူပြေလာသလိုအရင်ထက်ပိုပြီးတော့ဝင်းပြောင်းတောက်ပလာတာကိုလည်းတွေ့ရပါတယ်ကဲတငယ်ချင်းတို့တွေလည်းအိမ်မှာနေမိမိရဲ့မျက်နှာအသားရေးဆူပြေဝင်းပြောင်းတောက်ပနိုင်ရန်အတွက်ပစ္စံလည်းမကုတ်စပါလဲတော့စရာမလိုပဲနဲ့ဟောဒီငပြောသေးတဲ့ခုနဲ့ပဲအိမ်မှာကိုပါကိုမျက်နှာပေါင်းတင်လို့ရပါတယ်နော်လူတိုင်းမှာမိမိကိုယ်ကိုယ်ယုံကြည်မှုရှိဖို့အတွက်မျက်နှာမှာကြည်ကောင်းဖို့လည်းအရန်အရေးကြီးတဲ့အချက်တစ်ချက်ဖြစ်ပါတယ်။ဒါကြောင့်မလို့မိမိကိုယ်ကိုယ်ချစ်ပါမိမိကိုယ်ကိုယ်ခယူဆိုင်ဖို့လည်းမမေ့ကြပါနဲ့လို့ပြောကြရင်းနဲ့ပဲဒီဗီဒီယိုလေးကိုအဆုံးသတ်လိုက်ပါတယ်နော်။ဒီဗီဒီယိုမှာကြည့်ပေးကြတဲ့ငွေချင်းတွေအတွက်အကျိုးတစ်ခုရှိခဲ့ရင်တော့ PNT Channel ကိုလည်း Subscribe နဲ့ပေးဖို့မမေ့ပါနဲ့လို့ပြောချင်ပါတယ်ရှင်။အားလုံးချမ်းသာကြပါစေအားလုံးအလောက်ကန်စင်ပြကြပါစေနောက်ပတ်မှာပြန်ဆုံတွေ့ကြမယ်နော်အားလုံးတတား